အားလုံးပဲမင်္ဂလာပါ Plato Engineer ရဲ့ Fluid Mechanics Open Lecture စီစဉ်ကနေပြန်လည်ကြိုဆိုပါရစေအဲ့တော့ဒီတစ်ပတ်ကျွန်တော်တို့ဒီ Open Lecture စီစဉ်မှာFluid တွေရဲ့ Fundamental Property တွေကProperty နှစ်ခုအကြောင်းကိုကျွန်တော်တို့ကရှင်းပြသွားမှာပါเนาะအဲ့တော့အဲ့ဒီ Property နှစ်ခုကိုမရှင်းပြခင်မှာကျွန်တော်တို့ပြီးခဲ့တဲ့အပတ်ကကျွန်တော်တို့ဘာတွေပြောပြသွားလဲဆိုတာကိုကျွန်တော်တို့ပြန်ပြီးတော့နည်းနည်း recall ပြန်ခေါ်ကြည့်ကြမယ်เนาะအဲ့တော့ပြီးခဲ့တဲ့အပတ်ကကျွန်တော်တို့ဘာတွေပြောလဲဆိုရင်ကျွန်တော်တို့ဒီ solid နဲ့ fluid ရဲ့ difference ပေါ့เนาะ solid နဲ့ fluid ရဲ့ဒီပေါ့ difference ပေါ့เนาะ difference ကိုကျွန်တော်တို့ပြောခဲ့တယ်ပြီးရင် number 2အနေနဲ့ကျွန်တော်တို့အချက်2အနေနဲ့ကကျွန်တော်တို့ဘာပြောခဲ့လဲဆိုရင်အဲ့ဒီ fluid ထဲကနေခွဲ fluid ကိုခွဲခြားထားတဲ့ကျွန်တော်တို့ဒီ liquid ပေါ့နော် liquid နဲ့ gas ရဲ့ကွဲပြားခြားနားပုံကိုကျွန်တော်တို့ပြောပြခဲ့တယ်ပြီးရင် number 3အနေနဲ့ကျွန်တော်တို့ဘာကိုပြောပြလဲဆိုရင်ဒီ density သို့မဟုတ် mass density အကြောင်းကိုကျွန်တော်တို့ပြောပြခဲ့တယ်ပေါ့နော်အဲ့တော့ density သို့မဟုတ် mass density အကြောင်းကိုကျွန်တော်တို့ပြောပြခဲ့တယ်ပေါ့အဲ့တော့ဒီတစ်ပတ်ရဲ့ fluid property နှစ်ခုကိုကျွန်တော်တို့ကမပြောပြခင်မှာကျွန်တော် density အကြောင်းကိုကျွန်တော်နည်းနည်းလေးပြန်ခေါ်ခြင်းသေးတယ်ပေါ့နော်အဲ့တော့ density ဆိုတာကဘာလဲဆိုရင် fluid ရဲ့ density ဆိုတာကဒီအဲ့ဒီ fluid ရဲ့ mass ကိုတည်ပြီးတော့เนาะ density ကိုသင်္ကေတဘာနဲ့သတ်မှတ်လဲဆိုရင်ကျွန်တော်တို့ Greek သင်္ကေတ rho နဲ့သတ်မှတ်တယ်အဲ့တော့သူ့ကိုသူ့ရဲ့အဓိပ္ပာယ်ကဘာလဲဆိုရင်ဒီ fluid ရဲ့ mass ပေါ့နော် fluid ရဲ့ mass မဟုတ် mass of fluid ပေါ့ mass of fluid ကိုဘာနဲ့စားလဲဆိုရင်ကျွန်တော်တို့ volume of fluid နဲ့ကျွန်တော်တို့စားရတယ်ပေါ့နော်အဲ့တော့ mass of fluid ကိုကျွန်တော်တို့သင်္ကေတဘာနဲ့သတ်မှတ်လဲဆိုရင် m နဲ့သတ်မှတ်ပြီးတော့ volume ကိုကြတော့ကျွန်တော်တို့ v နဲ့သတ်မှတ်တယ်เนาะအဲ့ဒီကနေဒီ density ရဲ့ unit ကိုဘယ်လိုထွက်မလဲ density ရဲ့ unit ဘာလဲဆိုတာကိုကျွန်တော်တို့ဒီ equation ကနေကျွန်တော်တို့ပြန်ပြီးတော့တွက်ကြည့်အောင်အဲ့တော့ mass ရဲ့ unit တွေကျွန်တော်တို့ kilogram နဲ့သတ်မှတ်ပြီးတော့ volume ရဲ့ unit ကိုကျွန်တော်တို့ meter per cubic meter meter per cube เนาะမျိုးပြောကြတယ်ပေါ့နော်အဲ့တော့သူ့ရဲ့ unit ဒီ kilogram per meter cube နဲ့ကျွန်တော်တို့ထွက်တယ်ပေါ့နော်အဲ့တော့ဒီတစ်ပတ်ကျွန်တော်တို့ပြောမှာကဒီ specific weight or weight density ပေါ့နော်အဲ့တော့ specific weight or specific weight density ဆိုတာကဘာလဲဆိုရင်ဒီunit volume မှာရှိတဲ့ fluid ရဲ့weight ပေါ့နော်အဲ့ဒါကိုဘာလို့ခေါ်လဲဆိုရင်specific weight လို့ခေါ်တယ်အဲ့တော့သူ့ကိုသူ့ရဲ့ definition ဒီမှာ specific weight or weight density of a fluid is its weight per unit volume เนาะ its weight per unit volume ဒီ unit volume မှာရှိတဲ့သူ့ရဲ့ weight ကိုဘာလို့ခေါ်လဲဆိုရင် specific weight လို့ခေါ်တယ်အဲ့တော့သူ့ကိုဒီသင်္ကေတ gamma နဲ့သတ်မှတ်တယ် Greek သင်္ကေတ gamma နဲ့သတ်မှတ်တယ်အဲ့တော့ gamma ကိုနောက်ထပ်အနေနဲ့ကျွန်တော်တို့ဘာလို့ခေါ်လဲဆိုရင် unit weight လို့လည်းကျွန်တော်တို့ခေါ်တယ်အဲ့တော့သူ့ကိုသင်္ချာနိယာဖော်ပြမယ်ဆိုရင် weight per unit volume လို့ပြောတဲ့အတွက် W by V ပေါ့နော်အဲ့တော့ဒီမှာweight ဒီကျွန်တော်တို့ force နဲ့ညီတယ်ပေါ့နော် force နဲ့ညီတယ်အဲ့တော့ weight ကို force နဲ့ညီတယ်လို့ပြောတယ်ဆိုရင်ကျွန်တော်တို့က weight is equal to ကျွန်တော်တို့ဘာလဲဆိုရင် mg နဲ့ကျွန်တော်တို့အစားထိုးပြီးတွက်ကြရပါတော့ပြီးရင်ကျွန်တော်တို့ volume နဲ့ပြန်စားမယ်ဆိုရင် mg by volume ရတယ်အဲ့တော့ပြီးခဲ့တဲ့သင်ခန်းစာမှာသင်ခဲ့တဲ့ကျွန်တော်တို့ density ရဲ့ equation တွေဘာလဲဆိုရင် m by v ပေါ့နော် density rho ရတယ်ပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်ဒီသင်ခန်းစာမစခင်မှာကျွန်တော်က density ကို recall ပြန်ခေါ်တာပါနော်အဲ့တော့
နောက်ဆုံးမှာ gamma ဒီ density နဲ့ပတ်သက်တဲ့ equation တစ်ခု mathematically ရ equation တစ်ခုထပ်ရလာအဲ့ဒါဒီဘာလဲဆိုရင် rho g rho time g ပေါ့နော်ဒါမဟုတ် the product of rho and g ပေါ့နော် the product of density and gravitational field strength ပေါ့နော် gravitational field strength လို့အဲ့တော့ g ကဘာလို့ခေါ်လဲဆိုရင်ကျွန်တော်တို့ဒီ density ကတော့အားလုံးသိပြီးသားเนาะ density ကတော့density ကို rho နဲ့သတ်မှတ်ပြီးတော့ g ကိုဘာလို့ကျွန်တော်တို့သတ်မှတ်လဲဆိုရင် gravitational field strength သို့မဟုတ်ဒီ local acceleration of gravity ပေါ့နော်အဲ့တော့ဘယ်လိုပဲခေါ်ရပါတယ်เนาะအဲ့တော့များသောအားဖြင့်တော့ကျွန်တော်တို့ဒီ physics စာအုပ်တို့ fluid စာအုပ်တွေထဲမှာဆိုရင် gravitational field strength လို့ပဲကျွန်တော်တို့ပြောကြတယ်ပေါ့နော်သူ့ရဲ့ unit ဒီ gravitational field strength ဆိုရင်ကျွန်တော်တို့ဆိုကြပါတော့gravitation နော်ဆိုရင်Newton ပါကီလိုဂရမ်နဲ့ကျွန်တော်တို့ကထွက်တယ်ပေါ့နော်ပြီးရင် acceleration လို့ပြောတယ်ဆိုရင်သူ့ရဲ့ unit ဒီ acceleration ဆိုရင်တော့အားလုံးသိကြတဲ့အတိုင်းကျွန်တော်တို့က meter per second square နဲ့ကျွန်တော်တို့သတ်မှတ်တယ်ဒါပေမဲ့ဘယ်လိုပဲခေါ်သူ့ရဲ့တန်ဖိုးဒီကျွန်တော်တို့ဒီများသောအားဖြင့် 9.81 meter per second square သို့မဟုတ် meter per newton per kilogram နဲ့ကျွန်တော်တို့ထွက်တယ်ပေါ့နော်အဓိကတန်ဖိုးဒီ 9.81 တချို့သောဒီ physics စာအုပ်တွေမှာဆိုရင်ကျွန်တော်တို့ကလေးတွေကိုတွက်ရလွယ်ကူအောင်ဆိုပြီးတော့10နဲ့ထားပြီးတော့တွက်ကြတယ်ပေါ့နော်ဒါပေမဲ့ဒီလက်ရှာမှာဆိုရင်တော့ကျွန်တော်တို့က 9.81 နဲ့ပဲကျွန်တော်တို့တွက်သွားမယ်ပေါ့နော်အဲ့တော့ဒီသူ့ရဲ့ unit ကိုကျွန်တော်တို့ကြည့်ရအောင်เนาะ density နဲ့ gravitational field strength နဲ့မြှောက်တာလို့ပြောတဲ့အတွက်เนาะအဲ့တော့ density ဒီ kilogram per meter cube ပြီးရင်ကျွန်တော်တို့ဘာနဲ့မြှောက်မလဲဆိုရင် g gravitational field strength ဒီကျွန်တော်တို့ newton per kilogram ပေါ့နော်အဲ့တော့ kilogram နဲ့ kilogram နဲ့ချိန်လိုက်တယ်ဆိုရင်ကျွန်တော်တို့ newton per meter cube ရရှိမယ်ပေါ့နော်အဲ့တော့ specific weight ရဲ့unit ဒီ newton per meter cube ဖြစ်တယ်เนาะအဲ့တော့ကျွန်တော်တို့ဒီမှာလဲကျွန်တော်တို့ရေးထားတယ် newton per meter newton per meter cube ဖြစ်တယ်ပြီးရင်ဒါကသူ့ရဲ့ dimensional analysis ပေါ့နော် dimensional analysis တော့ကျွန်တော်တို့နောက်ပိုင်းမှာပြောပြသွားအောင်ပါပေါ့နော်အဲ့တော့ဒီမှာfluid ထဲကကျွန်တော်တို့အသုံးများတဲ့ water ရဲ့ဒီ specific weight ပြီးကျွန်တော်တို့9800ခွန်ပေါ့နော်ဒီမှာတော့ကျွန်တော်တို့က9800ခွန်တော့တကယ်က98130ဆိုလဲကျွန်တော်တို့ရတယ်ပေါ့နော်အဲ့တော့9800 newton per meter cube ပေါ့သို့မဟုတ် 9.81 kilo newton per meter cube ဆိုလဲကျွန်တော်တို့ပြောလို့ရတယ်ပေါ့နော်အဲရဲ့ဒီ specific weight ကတော့ကျွန်တော်တို့ဘယ်လောက်ဖြစ်လဲဆိုရင် 12.07 newton per meter cube ပေါ့အဲ့တော့ကျွန်တော်တို့ကဥပမာလေးတစ်ပုဒ်ဒီမှာတွက်ထားတယ်အဲ့တော့သူကတော့water ကိုပဲအခြေခံပြီးတွက်ထားတယ်ပေါ့နော်အဲ့တော့ water အတွက်ဆိုရင်တဲ့ density ဒီဘယ်လောက်လဲဆိုရင် density ဒီကျွန်တော်တို့1000 kilogram per meter cube ပေးထားတယ်ပြီးရင်ကျွန်တော်တို့ gravitational field strength ကဘယ်လောက်လဲဆိုရင်ကျွန်တော်ခုနပြောတယ်9.81 newton per meter cube ပေးတယ်အဲ့တော့ဘာရှာခိုင်းလဲဆိုရင် specific weight of water လို့ပြောတဲ့အတွက်ကျွန်တော်တို့က gamma ရှာခိုင်းတယ်gamma ရှာခိုင်းတယ်ပေါ့နော်အဲ့တော့ gamma ရဲ့ equation mathematically ရ equation ဒီ density time
G ပေါ့နော် the product of density and G ပေါ့အဲ့တော့အဲ့ဒီ density နဲ့ G ကိုကျွန်တော်တို့ကအစားသွင်းလိုက်တယ်ဆိုရင်ကျွန်တော်တို့ water ရဲ့ specific weight ကိုရရှိမယ်ပေါ့နော်အဲ့တော့1000အမြောက်ကျွန်တော်တို့9.81ပေါ့နော်အဲ့တော့ဘယ်လောက်ရမလဲဆိုရင်9 8 3နျူတန်ပါမီတာကျူရရှိမယ်အဲ့တော့ဒီအဖြေဒီကျွန်တော်တို့ဒီစာအုပ်ထဲကဒီပေးထားတဲ့ဒီ typical value ပေါ့နော်ဒီ water ရဲ့ specific weight နဲ့ကျွန်တော်တို့တူတယ်ပေါ့နော်အတူတူပဲပေါ့အဲ့တော့ specific weight ကိုကျွန်တော်တို့တက်ပြီးနားလည်ပြီးတဲ့အချိန်မှာကျွန်တော်တို့ကဒီ specific gravity အကြောင်းကိုကျွန်တော်တို့ကဆက်ပြီးတော့ရှင်းသွားမယ်ပေါ့နော်အဲ့တော့ specific gravity ကိုနောက်ထပ်တစ်မျိုးအနေနဲ့ relative density လို့လည်းကျွန်တော်တို့ပြောကြလေးရှိတယ်ပေါ့နော်အဲ့တော့သူ့ကိုကျတော့အတူကောင်းအနေနဲ့ SG ပေါ့နော်ဒီ specific က S ကိုယူတယ်ပြီးရင်ကျွန်တော်တို့ gravity က G ကိုယူပြီးတော့ကျွန်တော်တို့ SG လို့လည်းပြောကြတယ်တခါတလေမှာတော့ကျွန်တော်တို့ဘာနဲ့ရေးကြလဲဆိုရင် Greek theta sigma နဲ့လည်းကျွန်တော်တို့ရေးကြတယ်ပေါ့နော်အဲ့တော့ဒီ specific gravity ဆိုတာဘာလဲပေါ့နော် specific gravity ဆိုတာကဒီဟောပေါ့fluid ရဲ့ density နော် fluid ဒီအချိုးပေါ့နော် fluid density အချိုးဘယ်လို density အချိုးလဲဆိုရင်ဒီကျွန်တော်တို့တိုင်းတာခြင်းနဲ့fluid ရဲ့ density ကိုကျွန်တော်တို့ကဒီဟောပေါ့ဒီသတ်မှတ်ထားတဲ့เนาะသတ်မှတ်ထားတဲ့ standardဟောပေါ့ fluid ပေါ့နော် standard fluid ရဲ့ကျွန်တော်တို့ density နဲ့စားတာကိုဘာလို့ခေါ်လဲဆိုရင်ဒီ specific gravity လို့ခေါ်တယ်အဲ့တော့ဒီမှာဆိုရင်တော့ကျွန်တော်တို့ဒီ fluid mechanics မှာဆိုရင်တော့ဒီ standard fluid ကိုဘာနဲ့သတ်မှတ်ထားလဲဆိုရင်ကျွန်တော်တို့ဒီ temperature 4 degree Celsius မှာရှိတဲ့ water ရဲ့ density ကိုကျွန်တော်တို့ကသတ်မှတ်ထားတယ်ပေါ့နော်အဲ့တော့ rho H2O ပေါ့နော်တချို့က rho H2O လို့ရေးတယ်တချို့က rho water လို့ရေးတယ်ပြီးရင် at 4 degree Celsius 4 degree Celsius မှာရှိတဲ့ density နဲ့ကျွန်တော်တို့ဒီဟောပေါ့ကျွန်တော်တို့တိုင်းတာခြင်းနဲ့ substance เนาะ substance လို့မဟုတ် fluid ရဲ့fluid ရဲ့ကျွန်တော်တို့ density နဲ့အချိုးပေါ့เนาะအဲ့ဒါကိုဘာလို့ခေါ်လဲဆိုရင် specific gravity လို့ခေါ်တယ် SG လို့ခေါ်တယ်ပေါ့အဲ့တော့ဒီသူ့ကိုတဲ့နောက်ထပ်တစ်မျိုးအနေနဲ့ကျွန်တော်တို့ကဒီ the ratio of specific weight လို့လည်းကျွန်တော်တို့ခေါ်တယ်เนาะ specific of weight လို့ခေါ်တဲ့အတွက် SG is equal to တဲ့ weight of substance เนาะ weight of weight of substance နဲ့ဒီ weight of water ပေါ့เนาะခုနဒီ standard သတ်မှတ်ထားတဲ့ကျွန်တော်တို့ water ရဲ့ weight ပေါ့အဲ့တော့ H2O ပေါ့เนาะဆိုကြပါစို့ H2O at 4 degree Celsius ပေါ့เนาะ4 degree Celsius မှာရှိတဲ့weight နဲ့စားတဲ့ဟာကိုဘာလို့ခေါ်လဲဆိုရင် specific weight လို့ခေါ်တယ်ပေါ့เนาะspecific gravity လို့ကျွန်တော်တို့ခေါ်တယ်ပေါ့အဲ့တော့သူ့ရဲ့ unit ဒီเนาะသူ့ရဲ့ unit ဒီမှာဆိုရင်ကျွန်တော်တို့ rho density ဒီလဲ kilogram per meter cube เนาะအဲ့ဒါကိုပဲ density ရဲ့ unit ဖြစ်တဲ့ kilogram per meter cube နဲ့ပဲစားတဲ့အတွက်သူတို့နှစ်ခုဒီကျေသွားပြီးတော့သူတို့နှစ်ခုရဲ့ unit ဒီ1ဖြစ်တယ်ပေါ့เนาะ unit ဒီ unitless ပေါ့เนาะ unit မရှိဘူးပေါ့အဲ့တော့ratio ဖြစ်တယ်လဲ unit မရှိဘူးเนาะအဲ့တော့ဒီမှာဆိုရင်သူ့ကို unitless လို့ကျွန်တော်တို့ရေးပြထားတယ်เนาะအဲ့တော့ဒီမှာ water ရဲ့ specific gravity ဒီဘယ်လောက်ဖြစ်လဲဆိုရင်1ဖြစ်တယ်เนาะဒါကတော့ရှင်းပါတယ်เนาะဒီသူရသတ်မှတ်ထားတဲ့ဟိုဟာကြောင့်မို့ကျွန်တော်တို့1ဖြစ်သွားတယ်ပေါ့ပြီးရင် mercury ရဲ့ဒီ SG ဒီဘယ်လောက်လဲဆိုရင် 30.5 ပြီးရင် paraffin oil ရဲ့ဟိုပေါ့ဒီ SG ဒီ 0.8 ရရှိတယ်ပေါ့အဲ့တော့ဒီမှာတော့ဥပမာအနေနဲ့ကျွန်တော်တို့ကဒီ for oil ပေါ့เนาะ
wine အတွက်ကိုကျွန်တော်တို့ကဥပမာပေးထားတယ်ပေါ့နော်အဲ့တော့ wine ရဲ့ density စီ800 kg per meter cube ရှိတယ်တဲ့အဲ့တော့ water ရဲ့ density ဒီခုနပြောတဲ့4 degree Celsius မှာဆိုရင်ကျွန်တော်တို့က1000 kg per meter cube ရှိတယ်လို့ပေးထားတယ်เนาะအဲ့တော့အဲ့ဒီကနေကျွန်တော်တို့ကဘာရှာမလဲဆိုရင်SG ပေါ့နော် sorry SG ညီညာချင်း row y ပေါ့နော်ဒီမှာတော့ row y လို့ပေးထားတဲ့အတွက်ကျွန်တော်တို့က row y တခါတည်းအစားသွင်းလိုက်မယ်เนาะပြီးရင်ကျွန်တော်တို့ဒီ standard fluid ပေါ့နော် standard fluid က row water at 4 degree Celsius ပေါ့နော်အဲ့တော့800ကို1000နဲ့စားမယ်ဆိုရင်ကျွန်တော်တို့ဘယ်လောက်ရမလဲဆိုရင် 0.8 ရမယ်အဲ့တော့ SG ဒီကျွန်တော်တို့ဒီမှာကီလိုဂရမ်မာမီတာကျူကိုကီလိုဂရမ်မာမီတာကျူနဲ့ပဲစားတဲ့အတွက်ဒီသူ့ရဲ့ unit ဒီ unitless ပေါ့နော် unit မရှိဘူးเนาะအဲ့တော့ကျွန်တော်တို့ဒီတစ်ပတ်မှာတော့ကျွန်တော်တို့ဘာတွေပြောပြသွားလဲဆိုရင်ဒီ specific number 1အနေနဲ့က specific weight ရယ် specific weight gamma နဲ့သတ်မှတ်တယ်ပြီးရင် number 2အနေနဲ့ကကျွန်တော်တို့ကဒီခုပြောကြသွားတဲ့ specific gravity ပေါ့နော် SG အကြောင်းတွေကိုကျွန်တော်တို့ကဒီ fundamental property တွေအကြောင်းကိုကျွန်တော်တို့ကပြောပြသွားတယ်ပေါ့နော်အဲ့တော့နောက်တစ်ပတ်မှာလည်းကျွန်တော်တို့ဘယ်လိုမျိုးfluid mechanics မှာသက်ဆိုင်တဲ့ဘယ်လိုမျိုးအကြောင်းအရာတွေကိုပြောပြကြသွားမလဲဆိုတာကိုဆက်လက်အားပေးစောင့်ကြည့်ကြပါဦးလို့ပြောကြရင်ကျွန်တော်တို့ဒီနေ့ lecture ကိုအဆုံးသတ်လိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်